ပါခင်ဗျာမင်္ဂလာပါရှင် Tomas Ojea Quintana ကပြောဆိုလိုက်ပါတယ်အမေရိကန်ဒေါ်လာငွေလဲနှုန်းတွေကျဆင်းခဲ့တာကြောင့်ဒီနှစ်စာမန်ကစပြီးအနေငယ်အားကောင်းလာတဲ့ကမ္ဘာလှည့်ခီးသွွားလုပ်ငန်းအပေါ်ထိခိုက်နေပါတယ်ခုတော့ဒီမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည့်အောင်ပါခင်ဗျာမြန်မာနိုင်ငံရဲ့လူခွင့်အခြေအနေဟာတိုးတက်ဖို့အတွက်လှုပ်ဆောင်စရာတွေအများကြီးရှိနေသေးတဲ့အကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးထူးကိုယ်စားလှယ် Mr. Tomas Ojea Quintana က9ရက်ကြာမြန်မာနိုင်ငံခီးစဉ်ပြီးရန်ကုန်လေးစိတ်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုလိုက်ပါတယ်မြန်မာအစိုးရရပ်သားအစိုးရဖြစ်တဲ့ပြောင်းလဲဖွဲ့စည်းခဲ့ပြီးတဲ့နောက်လူခွင့်ရေးအခြေအနေတိုးတက်ဖို့အတွက်ဆောင်ရွက်မှုတွေရှိခဲ့တာကိုသူ့အနေနဲ့ကြိုဆိုတဲ့အကြောင်းနဲ့ဒါပေမဲ့လည်းနိုင်ငံရေးကျင်းသားတွေအများပြဆက်ပြီးတော့ဖန်စီချုံအောင်ခံထားရတဲ့အခြေအနေပေါ်မှာကုလသမဂ္ဂနဲ့နိုင်ငံတကာကစိုးရိမ်နေတဲ့အကြောင်းမစ္စတာကင်နနာကပြောဆိုသွားတာပါမစ္စတာကင်နနာဟာခီးစဉ်အတွင်းမှာတော့ရန်ကုန်အင်းစိန်ကျင်းတော်ကိုသွားပြီးတော့နိုင်ငံရေးကျင်းသားတွေကိုလည်းတွေ့ဆုံခဲ့ပါတယ်နိုင်ငံရေးကျင်းသားတွေပေါ်မှာနှိပ်စက်နှင်းပန်းမှုတွေနဲ့တိုင်းရင်းသားလူမျိုးစုဒေသတွေမှာဒေသခံဒီစစ်တပ်တွေရဲ့လူခွင့်ရေးချိုးဖောက်မှုတွေအကြောင်းကိုလည်းဒေသရှင်လူပွဲအတွင်းမှာထည့်သွင်းပြောဆိုသွားပါတယ်မြန်မာနိုင်ငံလူခွင့်ရေးအခြေအနေနဲ့ပတ်သက်ပြီးတော့မြန်မာဆွေရဘက်ကနေပြီးတော့တီးကြားလွတ်လပ်ပြီးတော့အများကလက်ခံယုံကြည်နိုင်တဲ့ဗလိုက်မှုကင်းတဲ့စုံစမ်းစစ်ဆေးမှုတွေချက်ချင်းလုပ်ဖို့ကိုလည်းမစ္စတာကင်နနာကတိုက်တွန်းပြောဆိုသွားပါတယ်။ဒါနဲ့မှညိုရီဒီမစ္စတာကင်နနာတွေ့ဆုံတာနဲ့ပတ်သက်ပြီးတော့ဒေါန်ဆန်းစုကြည်ကရောဗာများပြောသေးလဲဗျ။ဟုတ်ကဲ့ပါကုသိုင်။ဒီကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအထူးကိုယ်စားလှယ်မစ္စတာတောမတ်စ်ကိုဟေကင်တာနာမြန်မာနိုင်ငံကိုလာရောက်တဲ့အတွက်ဒီခီးစဉ်နဲ့ပတ်သက်လို့ကျင့်တဲ့အားရမိတဲ့အကြောင်းမြန်မာဒီမိုကရေစီကောင်ဆောင်ဒေါန်အောင်ဆန်းစုကြည်ကပြောဆိုပါတယ်။မစ္စတာကင်ဒါနာဟာအောက်တိုဘာ24ရက်နေ့ကဒေါန်ဆန်းစုကြည်နဲ့ NLD ခေါင်းဆောင်တွေကိုတွေ့ဆုံပြီးမြန်မာနိုင်ငံလူခွင့်ရေးအခြေအနေနဲ့တရားဥပဒေစိုးမိုးရေးကိစ္စတွေကိုဆွေးနွေးခဲ့ပါတယ်။တချိန်တည်းမှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါန်ဆန်းစုကြည်ကမြန်မာအစိုးရသမ္မတဦးသိန်းစိန်နဲ့တွေ့ဆုံဆွေးနွေးမှုတွေကနေအကောင်းဖက်ကိုဦးတည်တဲ့အပြောင်းအလဲတွေပေါ်ပေါက်လာဖို့မျှော်လင့်ယုံကြည်တဲ့အကြောင်းသတင်းတောက်တွေကိုပြောဆိုပါတယ်။ဒေါန်ဆန်းစုကြည်ဟာအောက်တိုဘာ19ရက်နေ့နေပြည်တော်မှာသမ္မတဦးသိန်းစိန်နဲ့တွေ့ဆုံခဲ့တယ်လို့နိုင်ငံတော်စီးပွားဖွံ့ဖြိုးတိုးတက်မှုဆိုင်ရာအမျိုးသားအဆင့်အလုပ်ရုံဆွေးနွေးပွဲကိုလည်းတက်ရောက်ခဲ့ပါတယ်ရှင်။အမေရိကန်သမ္မတဥဘာမားကခန့်ထားတဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒညှိနှိုင်းရေးမှူးဒါရက်မစ်ရှယ်ဟာသူ့ကိုခန့်ထားတဲ့အထူးကုလသမဂ္ဂတာဝန်စတင်ပြီးတော့ထမ်းဆောင်နိုင်ပြီဖြစ်ပြီးတော့မြန်မာနိုင်ငံကိုလည်းအများဆုံးတွားရောက်နိုင်ဖို့စီစဉ်နေတဲ့အကြောင်းအမေရိကန်နိုင်ငံကြေးဝန်ကြီးဌာနကပြောဆိုလိုက်ပါတယ်။ He looks forward to traveling to Burma at the earliest opportunity.Mr. Derek Michel ha မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ညှိနှိုင်းဆက်သွယ်ရေးတာဝန်တွေကိုပထမဆုံးစတင်ထမ်းဆောင်သူဖြစ်တဲ့အကြောင်းနိုင်ငံကြေးဝန်ကြီးဌာနပြောခွင့်ရသူ Victoria Newland က August 23ရက်နေ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုသွားတာဖြစ်ပါတယ်။ Derek Michel ဟာ American ပြည်တော်စုရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒတွေရှေ့တူးပြီးတော့ဆောင်ရွက်နိုင်ရေးအဆက်အသွယ်မပြတ်ဖို့နဲ့ဒီဦးစားပေးပြီးတော့ဆောင်ရွက်မဲ့သူဖြစ်တဲ့အကြောင်းကိုလည်းပြောဆိုသွားပါတယ်။အာရှပစိဖိတ်ဒေသလူညွေးဆိုင်ရာဒုတိယလက်ထောက်နိုင်ငံကြီးဝန်ကြီးဒါရက်မစ်ရှယ်ကိုမြန်မာနိုင်ငံဆိုင်ရာအမေရိကန်နိုင်ငံရဲ့ပထမဆုံးငွေဝါဒညှိနှိုင်းရေးမှူးဖြစ်တဲ့အမေရိကန်လွှတ်တော်ကဩဂတ်စ်လဇန်ပိုင်းကအတည်ပြုပေးခဲ့တာပါမြန်မာနိုင်ငံမှာဒီမိုကရေစီရေးပြုရင်ပြောင်းလဲမှုတွေဖြစ်ပေါ်လာအောင်တွန်းအားပေးဖို့အတွက်နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုတွေရအောင်ကြိုးပမ်းဆောင်ရွက်သွားမယ်အကြောင်းမစ္စတာဒါရက်မစ်ရှယ်ကပြောဆိုထားပါတယ်ခင်ဗျာဩဂုတ်လ23ရက်နေ့ကအမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်နဲ့နယူးယောက်မြို့ကြီးတွေအပါအဝင်အမေရိကန်ပြည်ထောင်စုအရှိတ်အဝက်ကမ်းခြေတစ်လျှောက်မှာရှိတဲ့ပြည်နယ်တွေအလုံးမှာအင်အား 5.8 Richter scale ရှိတဲ့မြေငလျင်လှုပ်ခတ်ခဲ့ပါတယ်မြင်းလင်းကြောင့်ပေ950ကျော်မြင့်တဲ့ဝါရှင်တန်မြို့တော်အထိမ်းအမှတ်ကြောက်တိုင်ကြီးအပါအဝင်အဆောက်အဦတချို့ထိခိုက်ပျက်စီးမှုတွေကြုံခဲ့ရပါတယ်
Washington Muro, Tame, Chow Dangi, Tape Bangia, Lila Malau, Echang, Popo, Capiro, Muro, yet the mine when get the dread, Muta Piajang, no male, Tikai, Jessimuri, Shigabari, Niliha, American Piansu, Virginia, Bine, Richmond, Mu, and Nama, Boho, Pu, Loka Kera, Pippi, Nipang, Chowsa, Connor, Nate, Dwayne, Pintas, Only, and Pippare, Sao Udri, Satin, Jangri, Tikai, Jessimurigo, so Nancy's in the dread, Virginia, Bine. ငလျင်ဘဟုပြုခဲ့တဲ့နေရာပတ်ဝန်းကျင်မှာကျောင်းတွေစီးပွားရေးလုပ်ငန်းတွေရာယီပိတ်ထားပါတယ်ရှင်လက်ရှိထိုင်းဝန်ကြီးချုပ်ရင်းလက်ရှင်နဝါရဲ့အကိုဖြစ်သူပြည်ပမှာတင်းရှောင်နေရတဲ့ထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရှင်နဝါဟာပြီးခဲ့တဲ့သတင်းပတ်အတွင်းဂျပန်နိုင်ငံကိုတွားရောက်ခဲ့တာမို့လို့ဒီခေတ်စဉ်နဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံကြီးမှာတင်းမာမှုတွေရှိခဲ့ပ
ပေးခဲ့တယ်ဆိုပြီးတော့ထိုင်းအတိုက်ခံတွေကဆက်ဆွဲနေကြပါတယ်မစ္စတာ Thaksin ကိုဂျပန်ဗီဇာထုတ်ပေးဖို့နိုင်ငံတိုင်းဝန်ကြီးဆူရပွန်ဟာဂျပန်ကိုတရားမဝင်အကူအညီတောင်းခံခဲ့တယ်ဆိုပြီးတော့ဒီသူ့ကိုယာလူကနေပြီးတော့ပြန်ထုတ်ပြဖို့ဆိုပြီးတော့ Democratic Party ခေါင်းဆောင်တွေကရွေးကောက်ပွဲကော်မရှင်ကိုပြီးခဲ့တဲ့သတင်းပတ်ကတင်ပြခဲ့ပါတယ်ထိုင်းနိုင်ငံတိုင်းဝန်ကြီးဆူရပွန်ကိုမမှန်မကန်အခုလိုဆွဆွဲပြောဆိုတာကြောင့်အတိုက်ခံဒီမိုကရက်ပါတီကိုဖျက်သိမ်းပစ်ဖို့သူတို့အနေနဲ့ထိုင်းရွေးကောက်ပွဲကော်မရှင်ကိုတင်ပြမယ်ဆိုပြီးတော့လက်ရှိအာဏာရပူအထိုင်းပါတီခေါင်းဆောင်တွေကပြန်လည်တုံ့ပြန်ထားပါတယ်။မစ္စတာ Thaksin ဟာအဂတိလိုက်စားမှုနဲ့ထောင်ဒဏ်2နှစ်ချမှတ်ခံထားရတဲ့နေရာမှာအဖမ်းမခံမင်းနဲ့ပြည်ပမှာတင်းရှောင်နေတာဖြစ်ပါတယ်။သူ့ရဲ့ဇနီးဟောင်းဖြစ်သူပုံဂျမန်ဟာလည်းအခွန်ရှောင်မှုနဲ့ဆွဲချက်တင်ခံခဲ့ရပါတယ်။ဒါပေမဲ့ခုတော့အစိုးရအသစ်တက်ပြီးတဲ့နောက်တော့ဒီမှုကိုတရားရုံးကနေပြီးတော့ပြန်လည်ပလိုက်လိုက်ပါတယ်ခင်ဗျာ။အိန္ဒိယနိုင်ငံမှာအကျင့်ပြက်ခြားစားမှုစန့်ကျင်ရေးထင်ရှားတဲ့လှုပ်ရှားသူတဦးရဲ့ဆင်းရဲကြော်ကြားအစာငတ်ခံဆန္ဒပြနေမှုကိုရပ်ဆိုင်းပေးဖို့အိန္ဒိယဝန်ကြီးချုပ်မန်မိုဟန်ဆင်းကပန်ကြားလိုက်ပြီးအိန္ဒိယနိုင်ငံမှာအကျင့်ပြက်ခြားစားမှုတွေကင်းစင်ရေးအတွက်ဖြစ်နိုင်သမျှနည်းလမ်းအလုပ်ကိုစဉ်းစားဆောင်ရွက်ဖို့လွှတ်တော်အမတ်တွေကိုလည်းဝန်ကြီးချုပ်ကတိုက်တွန်းလိုက်ပါတယ် I urge all members of the houseTo join me in making an appeal to Shri အကျင့်ပြက်ခြားစားမှုတိုက်ဖျက်ရေးအတွက်အစာငတ်ခံဆန္ဒပြနေတဲ့ Anna Hazri ရဲ့တင်ပြချက်အပါအဝင်ပြုပြင်ပြောင်းလဲရေးဆိုင်ရာအဆိုပြုချက်အားလုံးကိုသူတို့အစိုးရအဖွဲ့အနေနဲ့အရေးယူဆွေးနွေးလိုတယ်လို့လည်း Mr. Singh ကအိန္ဒိယပါလီမန်မှာအခုဩဂုတ်လ25ရက်နေ့မှာပြောဆိုသွားတာပါအစာငတ်ခံဆန္ဒပြနေတဲ့အသက်84နှစ်အရွယ် Anna Hazri ရဲ့အယူအဆကိုလေးစားကြောင်းနဲ့ချီးမွမ်းပြောဆိုသွားပါတယ်အိန္ဒိယနိုင်ငံမှာအကျင့်ပြက်ခြားစားမှုတိုက်ဖျက်ရေးအတွက်ဝင်ကြီးတွေအစိုးရအရာရှိတွေစုံစမ်းစစ်ဆေးနိုင်မဲ့အရက်ဖက်အဖွဲ့အစည်းတရက်ဖွဲ့စည်းရေးကိုအာဏာရကွန်ဂရက်စ်ပါတီကပါလီမန်ကိုအခုလအစောပိုင်းကအဆိုပြုပါတယ်။ဒါပေမဲ့ဒီဥပဒေကြမ်းဟာအကျင့်ပြက်ခြားစားမှုတိုက်ဖျက်ရေးအတွက်လုံလောက်မှုမရှိဘူးဆိုပြီးဂန္ဒီဂျီနီလန်အတိုင်းတည်တဲ့အထိအစာငတ်ခံဆန္ဒပြသွားမယ်လို့အန်နာဟာဇရီကပြောခဲ့ပါတယ်။သူဟာထောင်နှင်းချီတဲ့ထောက်ခံသူတွေနဲ့အတူနယူးဒေလီမြို့တော်ကလေဟာပြင်တစ်ခုမှာစခန်းထိုးဆန္ဒပြနေတာပါ။ဒါနဲ့ပတ်သက်လို့တော့အစိုးရအစိုးရဝန်ကြီးတွေကမစ္စတာဟာဇရီရဲ့လက်ထောက်တွေနဲ့ဆွေးနွေးတာတွေရှိခဲ့ပါတယ်ရှင်။လီဗျားနိုင်ငံမြို့တော် Tripoli ကိုထိန်းချုပ်နိုင်ဖို့ကြိုးပမ်းနေတဲ့မြို့ရင်းကိုဝင်လာတဲ့သဘုံတွေကိုလီဗျားခေါင်းဆောင်ဂဒါဖီကိုထောက်ခံတဲ့လက်နက်ကိုင်တွေကပြန်လည်ခုခံမှုတွေရှိနေတာကြောင့်ထရီပိုလီမြို့အတွင်းမှာတော့ပြီးခဲ့တဲ့သတင်းပတ်လုံးပြင်းထန်တဲ့တိုက်ပွဲတွေရှိနေခဲ့ပါတယ်။မစ္စတာဂဒါဖီကတော့ရေဒီယိုကတဆင်အတန်လှန့်မေးခွန်းတွေပြောခဲ့ပြီးတော့တိုက်ခံသဘုံတွေကိုပြန်လည်တိုက်ထုတ်ကြဖို့သူ့ကိုထောက်ခံသူတွေကိုပြောခဲ့ပါတယ်။ဒါ့အပြင်ခုပြဿနာမှာပါဝင်ပတ်သက်နေကြတဲ့အနောက်နိုင်ငံတွေကိုလည်းပြစ်တင်ဝေဖန်သွားပါတယ်။လီဗျားခေါင်းဆောင်မူမာဂဒါဖီကိုဖမ်းမိလို့ရှိရင်အမေရိကန်ဒေါ်လာ16သိန်းကျော်ပေးမယ်ဆိုပြီးတော့အတိုက်ခံတွေဘက်ကစွန့်ငွေထုတ်ထားပါတယ်။လီဗျားသွင်ကူပြောင်းရေးကောင်စီကြီးကဲကတော့ဂဒါဖီကိုသူကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်သဟိတ်မျိုးကနိုင်ငံတကာရာဇဝတ်ခုံရုံးမှာမဟုတ်ဘဲနဲ့လီဗျားနိုင်ငံအတွင်းမှာပဲတရားရုံးတင်ရေးယူလို့တဲ့အကြောင်းပြောဆိုထားပါတယ်။ရုရှားကတော့လီဗျားအတိုက်ခံတွေနဲ့ဆက်ဆံရေးလုပ်သွားဖို့စဉ်းစားနေပြီဆိုတဲ့အကြောင်းပြောသလိုပဲတရုတ်နိုင်ငံကတော့လီဗျားမှာပြည်ပခနှောင်းပိုင်းဥပဒေစိုးမိုးမှုတွေရှိလာအောင်ကုလသမဂ္ဂဘက်ကနေပြီးတော့ဦးစီးဦးဆောင်လုပ်ပါဆိုပြီးတော့တိုက်တွန်းနေပါတယ်။ဒါနဲ့ပတ်သက်လို့မန်ယူရဲ့လက်ရှိစီးရီးယားမှာဖြစ်နေတဲ့အကြောင်းလည်းဆက်ပါအောင်ပြဟုတ်ကဲ့ပါရှင်စီးရီးယားနိုင်ငံမှာငြိမ်းချမ်းစွာဆန္ဒပြသူတွေကိုသမ္မတဘာရှားအလအဆတ်ရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကအကြမ်းဖက်နှိမ်နင်းခဲ့တယ်ဆိုပြီးဥရောပသမ္မတကစီးရီးယားနိုင်ငံအပေါ်အရေးယူပိတ်ဆို့မှုတွေကိုတက်တန်းတိုးလိုက်ပါတယ်ဆန္ဒပြသူတွေကိုအင်အားသုံးနှိမ်နင်းနိုင်အောင်စီးရီးယားလုံခြုံရေးတပ်ဖွဲ့ဝင်တွေကိုအီရန်အစိုးရလက်ရွေးစင်လုံခြုံရေးအဖွဲ့ဖြစ်တဲ့တော်လှန်ရေးအဆောင်တပ်ကနည်းပညာနဲ့လက်နက်တွေကူညီခဲ့တယ်လို့လည်းဥရောပသမ္မတကကြေညာချက်ထုတ်ပြန်ပါတယ်။အခုတက်တန်းတိုးလိုက်တဲ့အရေးယူပိတ်ဆို့မှုဟာစီးရီးယားလုံခြုံရေးအဖွဲ့တွေကိုကူညီခဲ့တဲ့အီရန်လက်ရွေးစင်တော်လှန်ရေးအဆောင်တပ်ဖွဲ့ဝင်တွေကိုပြစ်မှတ်ထားပြီးပြတ်ထန်းလိုက်တာလို့လည်းပြောပါရယ်။
ဥရောပသမဂ္ဂနောက်ထပ်ပြစ်မှတ်ထားပိတ်ဆို့ထမ်းခတ်တဲ့စီးရင်အသစ်ထဲမှာစီးရီးယားကာကွယ်ရေးဝန်ကြီးဟောင်းနဲ့သမ္မတအာဆတ်ရဲ့အထူးကိုယ်စားလှယ်အပါအဝင်စီးရီးယားစစ်တပ်ဗိုလ်ချုပ်ကြီးတွေတော်တော်များများကိုထည့်သွင်းထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲစီးရီးယားလုံခြုံရေးတပ်ဖွဲ့ဝင်တွေတိုင်းပြည်တစ်ခွန်းမှာရှိတဲ့မြို့တွေ၊ကျေးရွာတွေကိုဝင်ရောက်စီးနင်းပြီးအစိုးရစန့်ကျင်သူတွေကိုရှာဖွေဖမ်းဆီးခဲ့ကြပါတယ်ရှင်။အမေရိကန်ဒေါ်လာငွေလဲနှုန်းကျဆင်းတာကြောင့်မြန်မာပြည်ရင်းဟိုတယ်ဈေးနှုန်းတွေတည်ယူဖို့ဆောင်ရည်စရိတ်တွေကြီးမြင့်လာပြီးဒီနှစ်ဆန်းကအနည်းငယ်ပြန်အားကောင်းလာခဲ့တဲ့မြန်မာခီးသွွားလုပ်ငန်းအပေါ်ထိခိုက်နေပါတယ်ခီးသွွားလုပ်ငန်းပြန်ပြီးအားကောင်းဖို့ဆိုရင်အစိုးရအနေနဲ့ငွေလဲနှုန်းတည်ငြိမ်အောင်ဆောင်ရွက်ဖို့လိုတယ်လို့ပံ့ပိုးရေးအစီအစဉ်တွေချမှတ်ပြီးဂျားဝင်ဆောင်ရွက်ပေးဖို့လိုတယ်လို့ခီးသွွားလုပ်ငန်းရှင်တွေကပြောပါတယ်မတ်သိန်ကြီးထိုက်ကတင်ပြထားပါတယ်ရှင်အမေရိကန်ဒေါ်လာငွေလဲလှယ်နှုန်းလအတန်ကြာကျဆင်းနေတာကြောင့်မြန်မာခီးသွွားလုပ်ငန်းရှင်တွေအရှုံးနဲ့ရင်ဆိုင်နေရပါတယ်။အရင်ကဒေါ်လာကိုမြန်မာကျပ်ငွေ1000နဲ့လဲလှယ်ပြီးနိုင်ငံတကာဧည့်သည်တွေကိုရောင်းချထားတာမှာအခုလက်ရှိအမေရိကန်ဒေါ်လာကမြန်မာကျပ်ငွေ900ဝန်းကျင်ပဲရှိနေတာအကြောင်းဖြစ်ပါတယ်။ဟောပြီးခဲ့6လငွေလဲနှုန်းကဘယ်လောက်ရှိလဲဆိုတော့ခက်မှန်းကြီး1000တကြုံမှရှိရယ်ကျွန်တော်က1000နဲ့တွေ့တယ်ဒါပေါ့အခုက930ဆိုတော့သူတို့ဆုံးချုပ်တဲ့ပတ်စံက300ရာခိုင်နှုန်းရှိနေပြီ။အဲ့ဒီလို300ရာခိုင်နှုန်းရှိနေတဲ့အချိန်မှာပြည်တွင်း transportation charges ကတက်တယ်။ဒါအပြင်ပြည်တွင်းတည်ယူပို့ဆောင်ဈေးစကားတွေကလည်းအရင်နဲ့ခီးသွွားရာသီနဲ့ရှင်ရင်အနည်းဆုံး15ရာခိုင်နှုန်းကနေ90ရာခိုင်နှုန်းအထိမြင့်တက်လာတယ်လို့ခီးသွွားလုပ်ငန်းရှင်တွေကပြောပါတယ်။နိုင်ငံတကာလေကြောင်းလိုင်းတွေနဲ့ဟိုတယ်ဈေးနှုန်းတွေလိုက်ပါမြင့်တက်လာတာကြောင့်လဲမြန်မာနိုင်ငံအလဲအပတ်ခီးစဉ်ဟာဈေးကြီးလာတဲ့အတွက်နိုင်ငံတကာခီးသည်ဝင်ရောက်မှုလည်းလျော့လာတယ်လို့ဆိုပါတယ်။နောက်ဒေါ်လာဈေးကျတဲ့အခါမှာ airline တွေကအခုတက်တယ်။ဟိုတယ်တွေဆိုရင်ဒါတက်တယ်အခု။အကျိုး85ကျပ်နဲ့ရောင်းတဲ့85ဒေါ်လာတစ်ညကိုရောင်းတဲ့ဟိုတယ်တွေကအခု135ကျပ်တိုင်းဖြစ်သွားကြတယ်။အဲ့လိုရုပ်တရက်တွေတက်တဲ့အခါမှာဆိုကျွန်တော်တို့အားလုံးပေါင်းလိုက်တဲ့အခါကျတော့ဒီကိစ္စကြီးကအင်တန်များနေတယ်ဥပမာများနေတော့ဧည့်သည်တယောက်အနေနဲ့မြန်မာပြည်သွားရင်1000ကုန်မယ်။မလေးရှားသွားရင်900ပဲကုန်မယ်။အမေရိကန်ဒေါ်လာဈေးနှုန်းကျဆင်းတာကြောင့်ထိခိုက်နေရတဲ့မြန်မာပို့ကုန်လုပ်ငန်းတွေပြန်လည်ဥမော်လာရေးအတွက်ပို့ကုန်ကိုလျှော့ပေးတာလို့အစိုးရကကြားဝင်ဆောင်ရွက်ပေးနေပါတယ်။မြန်မာခီးသွွားလုပ်ငန်းအတွက်လည်းအစိုးရအနေနဲ့အလားတူအစီအစဉ်တွေလုပ်ဆောင်ပေးဖို့လိုအပ်နေတယ်လို့ပြောဆိုကြပါတယ်။အစိုးရဘက်ကဝင်ပြီးတော့ကယ်ဆယ်ဖို့လုပ်တယ်။အခုနောက်ဆုံးအစိုးရဘက်ကဝင်ပြီးကယ်ဆယ်ဖို့လုပ်တဲ့ sector travel industry လုပ်နေပြီ။ဘာလို့လဲဆိုတော့ကျွန်တော်တို့ကငွေကြေးကိစ္စအကုန်လုံးကနိုင်ငံသားလူပုံမှာ base လုပ်ပြီးတော့တုံးတာပဲ။ဒါမှမဟုတ်လက်ရှိစဉ်းစားချက်ဒီမှာရှိတဲ့ travel agent တွေအကုန်လုံးကဟိုတယ်အတွက်လို့ရှိရင်ကျွန်내ငွေချေမှုဟိုတယ်နဲ့အလန်းညော်ပဲပေါ့နော်။ဟိုတယ်အလန်းညော် airline အတွက်ကျွန်내ဝန်ဆောင်မှုတွေအကုန်လုံးဒီမှာငွေနဲ့ပြည့်အောင်။ခီးသွွားလုပ်ငန်းကျဆင်းလာတာကြောင့်ဟိုတယ်နဲ့ခီးသွွားလုပ်ငန်းရှင်အတိုင်းဝိုင်းနေတာမကပဲ airline ညော်အတိုင်းဝိုင်းမှာဝင်ငွေထိခိုက်နေရပါတယ်။နှစ်တန်ကြာရောကြနေတဲ့မြန်မာခီးသွွားလုပ်ငန်းဟာဒီနှစ်စံပိုင်းကစပြီးပြန်ပြီးမြင့်တက်လာတာပါ။ဒါပေမဲ့ခုတော့နိုင်ငံတကာငွေလဲလှယ်နှုန်းကျဆင်းလာတဲ့အတွက်ခီးသွွားလုပ်ငန်းကလည်းလိုက်ပါကျဆင်းလာပါတယ်။ဒါကြောင့်မြန်မာအစိုးရဘက်ကငွေလဲလှယ်နှုန်းတည်ငြိမ်အောင်ဆောင်ရွက်ပေးဖို့အပြင်ပို့ကုန်လုပ်ငန်းတွေမှာအခွင့်အရေးလျှော့ပေးသလိုမျိုးခီးသွွားလုပ်ငန်းတွေကိုလည်းကူညီပံ့ပိုးပေးနိုင်အောင်စီစဉ်ပေးဖို့ခီးသွွားလုပ်ငန်းရှင်တွေကပြောဆိုကြပါတယ်ရှင်။အမေရိကန်ပြည်သူ့မှာခြေချနေထိုင်တဲ့မြန်မာနိုင်ငံသားတွေဖို့အမေရိကန်နိုင်ငံတွင်းမှာတကယ်တမ်းအလုပ်ကြိုးစားလုပ်ဆောင်မယ်ဆိုရင်ချမ်းသာကြွယ်ဝဖို့အတွက်အခွင့်အလမ်းတွေရှိနေပါတယ်ဆိုပြီးတော့အမေရိကန်မှာနှစ်ရှည်လာများနေထိုင်နေကြတဲ့မြန်မာအမျိုးသားတွေကပြောပါတယ်ဝါရှင်တန်မြို့တော်ကမြန်မာမိသားစုနဲ့မြန်မာစားတောက်ဆိုင်လုပ်ငန်းအကြောင်းကိုကိုယ်ရနိုင်ကတင်ပြပါလိမ့်မယ်ခင်ဗျာအမေရိကန်ပြည်သူ့မှာခြေချနေထိုင်ကြတဲ့မြန်မာနိုင်ငံသားတွေတယောက်နဲ့တယောက်ရောက်လာရတဲ့အကြောင်းရင်းနောက်ခံတွေမတူကြပါဘူးဒါမဲ့လည်းအခြေချနေထိုင်ခဲ့ပြီးရင်ပြေဆုံးတဲ့ဘဝကိုပိုင်ဆိုင်ဖို့ရောက်လာတဲ့သူတိုင်းအားလုံးရုန်းကန်ကြိုးစားကြရပါလေ။ဝါရှင်တန်မြို့တော်ကဘာမာဆာတော့ဆက်ဖွင့်လှစ်ထားသူတွေကတော့ဘဝအတွက်ရုန်းကန်ရင်တစ်ချိန်တည်းမှာမြန်မာပြည်အကြောင်းတွေကိုအများသိလောက်အောင်ပြောခွင့်ဆိုခွင့်ရခဲ့တယ်လို့ဆိုပါတယ်။လွန်ခဲ့တဲ့နှစ်20လုံးကမြန်မာစာသားဆိုင်ဖွင့်တုန်းကအများဖြင့်လူတွေကမြန်မာပြည်အကြောင်းကိုမြန်မာအစားစရာအကြောင်းကိုလုံးဝမသိကြပါဘူး။မြန်မာပြည်အကြောင်းကိုမြန်မာအစားအစာနဲ့ရောင်းပြီးတော့ပြောပြရတာအမှန်တကယ်ရှင်းတတ်စရာကောင်းပါတယ်ရောက်လာတဲ့သူတိုင်းစူးစမ်းအလုပ်လုပ်ကြတယ်ဆိုပေမဲ့အမ
America yao Myanmar ri a cha aung myin mu a dai da ga raw ma tu nyi ba u da mae a lou chou za du dai aung myin ji wa bo khwin yi de raw chi ni de lo ba ma sa raw sa phwin tha du ri ga pyo wa de anti pyo chin da American so ye a lou lou chin de so ye ta ke a lou shi de uba ma anti aug ga lou du de wa sa le sa po du tu da ba ma ma shi bu du yao la yao American yao la da bi ma ဖြစ်ဖြစ်ဖြစ်ကျတဲ့အကုန်လုံးကောင်းစားနေပြီ။ဟောစာဘောစာဘောစာကြိုးစားဆိုရင်ရတယ်အမေရိကန်မှာ။တီထိုးတယ်လို့ပေါ့။လူတွေကတီထိုးလို့ရှိရင်နိုင်မယ်ပဲထင်နေတာပဲ။ဆိုတော့အချိုလဲနိုင်တာပဲအချိုလဲမနိုင်ဘူး။ဒါပေမဲ့တကယ်တမ်းဆိုတော့လူတိုင်းကတော့အလုပ်ကြိုးစားပြီးတော့လုပ်ရပါတယ်။ဘာမှစတော့ဆိုဟာဝါရှင်တန်ဒီစီမြို့တော်မှာဖွင့်လှစ်ထားတဲ့စားသောက်ဆိုင်တွေထဲမှာ အောင်မြင်တဲ့စားသောက်ဆိုင်တစ်ခုဖြစ်ပါတယ်စားသောက်ဆိုင်မှာလာစားကြတဲ့သူတွေကလည်းညီမအစားအစာကိုမကြခဏစားပြစ်တယ်လို့ဆိုပါတယ်အဲ့ဒီမှာဒီဆိုင်ကိုလူတွေပိုများလာအောင်ခေါ်လာတဲ့သူလို့ကျွန်မထင်ပါတယ်ကျွန်မပထမရောက်လာပြီးနောက်တော့တငယ်ချင်းတွေကိုခေါ်လာတာပါအခုတော့လူတိုင်းကဒီဆိုင်ကိုလာကြကြတယ်ရှင် ကျွန်တော်လည်းမလို့မပညာပစ္စည်းတွေပြည်ကားတွေကိုကြည့်ပြီးကျွန်တော်တို့စိတ်ဝင်စားနေတာပါ။နောက်ညီမစားစာကလည်းအရင်ကမစားဘူးလေ။တခြားစားတောင်းတဲ့ဘာကွာတယ်လဲပေါ့။ခုတော့တရရတာကိုကျွန်တော်ကြိုက်နေပါပြီ။ဂျိုးစားအလုပ်လုပ်မယ်ဆိုရင်လူတိုင်းကြီးပွားနိုင်တယ်လို့ပြောပေမဲ့အလုပ်လုပ်ခွင့်အခွင့်အလမ်းမရှိသူအခွင့်အရေးရအောင်ခက်ခက်ခဲခဲရုန်းကန်နေရသူတွေလည်းအမေရိကန်ပြည်ထောင်စုမှာအများပြားရှ
shao nai da lao khi pao nai ne tai bi phe pyo so ni ja da phit par de khmyar အောက်ကလာနောက်ဆုံးပတ်အစမှာပဲလီဗျားသဘုံတွေကထရီပိုလီမြို့တော်ရဲ့နေရာတော်တော်များများကိုတင်ပိုက်ခဲ့ပါတယ်လီဗျားနိုင်ငံမှာအာဏာရှင်ကဒါဖီအုပ်ချုပ်ရေးအဆုံးသတ်သွားပြီးရင်တောင်တိုင်းပြည်တည်ငြိမ်အောင်တည်ဆောက်ဖို့အရေးအခက်အခဲနဲ့စိန်ခေါ်မှုတွေအများပြားရှိနေသေးတယ်လို့လီဗျားရဲ့သုံးသပ်သူတွေကပြောဆိုပါတယ်VOA သတင်းတောင်ဂျရုံးစိုကိုလော့စကီသတင်းပေးပို့ထားတာကိုကိုသိန်းထိုင်ကတင်ပြထား
This much is clear. The Gaddafi regime is coming to an end. And the future of Libya. Gaddafi ocho ye song tat taw mae so ra khan ngai ma ma pya ni ba bi. Libya ye anaga ha Libya pi tu re let tha ma shi ni de so ra go pya ni ba bi. Ain ni chin i chin de Tunisia nai ngan lui ma du du ong jaw mu ri ne a na chin san ji lu sha mu ri paw paw khe pi tait ma cha ke ma be Libya pi tu re ye lu myaw yi tai pwae ri paw paw khe da ba. Da i mae le Gaddafi go tissa khan de tat di ga san jin tu ri go pyan le tak khai khe ra chaung ne do ma mai pwae ri ga de chaung ga ni Gaddafi ရဲ့ တက်တီ ကို တိုက် ထုတ် ပြီး အခု အညီ ပေး ခဲ့ ရ ပါ တယ် တချို့ နိုင်ငံ ရေး သုံးသက် သူ တွေ ကတော့ လီဘီယာ နိုင်ငံ နဲ့ ပတ်သက် လို့ နိုင်ငံ တကာ က ပေး တဲ့ အခု အညီ တွေ ဟာ တိတ် ကို နောက် ကျ ခဲ့ တယ် လို့ ဝေဖန် ပါ တယ် I think this outcome ဒီလို ရလ မျိုး Gaddafi ကို ဖြုတ် ချ တာ မျိုး က အရင် လ ပိုင်း ကတည်းက ဖြစ် နေ ရ မယ် ကိစ္စ လို့ ကျွန်တော် ထင် ပါ တယ် ဒီလို သဘုံ ဖွဲ့ တွေ အောင် ဘွဲ ခံ နေ တဲ့ အတွက် Gaddafi ဥချုပ် ရေး သုံးသက် သွား မယ် ဆိုရင် တော့ လီဘီယာ ရဲ့ အနာဂတ် မှာ တရား ဥပဒေ စိုးမိုး ရေး အတွက် ခဲ့ခဲ့ကျိုးပန်းတိစောက်ကြရလက်အုပ်မဲဆိုပြီးနိုင်ငံရေးသုံးသက်သူတချို့ကတော့ပြောနေပါတယ်အချိန်ထဲမှာလီဘီယာနိုင်ငံရဲ့အနာဂတ်တည်ငြိမ်ရေးနဲ့ပတ်သက်လို့သဘုံတွေဘက်ကဘလို့စူးစူးစီးစီးနဲ့ခိုင်မာတဲ့အစိုးရတရက်ဖွဲ့စည်းနိုင်တယ်လဲဆိုတဲ့အပေါ်မှာမူတည်တယ်ဆိုပြီးသုံးသက်ပြောဆိုမှုတွေလည်းရှိနေပါတယ်အမေရိကန်ပြည်ထောင်စုအခြေစိုက်အာရဗ်ကမ္ဘာရဲ့ရှေးပိုင်းနာမူဝ
nobody is really quite sure how this opposition is going to happen. But the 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 opposition is going to happen.
ဒီလိုမြေယာမှုတွေရှိနေပေမဲ့လေလစ်ဗျားရဲ့အနာဂတ်မှာတိုင်းပြည်ကိုဆွံ့ရောက်လက်နက်ကင်ဖွဲ့တွေအုပ်ချုပ်သွားမှာမျိုးတော့စိုးရင်ကြမရှိဘူးဆိုပြီးနိုင်ငံရေးတုံးသက်သူတို့ဖြစ်တဲ့ဒေးဗစ်ဘူလော့ကတုံးသက်ပါတယ်လစ်ဗျားရဲ့ရင်းနှီးလုပ်ငန်းတွေမှာအကြီးအကျယ်ရင်းနှီးမြှုပ်နှံမဲ့တိုင်းပြည်တွေဖြစ်လာလေဦးမယ်ဆိုပြီးသူကတုံးသက်ပြောဆိုပါတယ်ခင်ဗျာ လူတွေရဲ့သွေးထဲမှာယောဂဘူးရှိမှရှိစစ်ဆေးတဲ့ခရစ်တစ်ကကြွေကရွယ်လောက်ပဲရှိတဲ့ပလတ်စတစ်ပြားလေးတွေကိုဆေးပညာဆိုင်ရာသုတေသီတွေကစမ်းသပ်တီထွင်ခဲ့ကြပါတယ်။ဇင်းနှုံသက်တာတဲ့ပြင်လူလဲကူကူနဲ့မြင်မြန်ဆန်ဆန်စစ်ဆေးနိုင်တာကြောင့်ကမ္ဘာဖွံ့ဖြိုးတိုးတက်ဆဲနိုင်ငံတွေအတွက်တင့်လျော်တဲ့အပြင် HIV ယောဂဘူးကလာသားယောဂဘူးနဲ့သွေးထဲမှာရှိတဲ့အခြားကူးစက်တတဲ့ယောဂဘူးတွေကိုပါစစ်ဆေးတွေ့ရှိနိုင်တဲ့အကြောင်း ဗီဒူရှီစင်ဟာသတင်းပေးပို့ထားတာကိုကုသဝန်လိုင်ကတင်ပြပေးထားပါရခင်ဗျာဒီကလေးငယ်လေးနဲ့မိခင်တို့ဟာအန်ဒီအက်စ်ယောဂါဖြစ်ပွားစေတဲ့အက်ချ်အိုင်ဗီပိုးရှိမရှိစစ်ဆေးဖို့အတွက်မာလဝီကျေးလက်ဒေသကနေခီးထွက်လာကြသူတွေပါအာဖရိကနဲ့အာရှဒေသတော်တော်များများမှာအက်ချ်အိုင်ဗီဆစ်ဖလစ်အသက်ရောင်အသက်အရွယ်ယောဂါပိုးလို့အသက်အန္တရာယ်ဖြစ်စေတဲ့ယောဂါပိုးတွေရှိမရှိစစ်ဆေးဖို့ဟာအ
လေးတွေနဲ့ HIV ယောဂပိုးနဲ့တခြားကူးစက်တတ်တဲ့ယောဂပိုးရှိမရှိစစ်ဆေးနိုင်ဖို့စီစဉ်ပေးထားပါပြီ။ဒီနယ်လက်တခွဲကန်ပါတဲ့စင်တာလေးတွေဟာယောဂစစ်ဆေးရှာဖွေရုံနဲ့မကအတက်နိုင်ဆုံးပြုစုကူတာမှုတွေလုပ်ပေးဖို့လည်းဖြစ်ပါတယ်လို့ဆိုပါတယ်။ AM chips လို့ခေါ်တဲ့ရွှေ့ပြောင်းလို့ရတဲ့သေးငယ်တဲ့ micro chips ကိုအသုံးပြုပြီးအခုလိုမိနစ်20အတွင်း HIV နဲ့ syphilis ယောဂပိုးရှိမရှိကိုသွေးတစက်ချပြီးစစ်ဆေးလို့ရတာပါ။The way that this chip works. ဒီ chip လေးရဲ့အလုပ်ဖြစ်ပုံကတော့တကယ်ကိုမလွယ်ကူတဲ့တခွဲခံစမ်းသပ်မှုတွေကိုလက်ပေါ်တင်ပြီးလုပ်နိုင်တာပါ။တကယ်ကို credit card အရွယ်လေးပါပဲ။ဒါပြင်သွေးထဲမှာရှိနေတဲ့ယောဂပိုးတွေကိုတစ်ချိန်တည်းမှာပဲဒီ chips လေးတွေနဲ့ခွဲခြားစစ်ဆေးလို့ရတယ်လို့လည်းဒေါက်တာဆရာကဆိုပါတယ်။Each of the areas on this card. ဒီကလေးရဲ့မျက်နှာပြင်လေးတွေမှာအကွက်သေးသေးလေးတွေရှိပါတယ်။အကွက်လေးတစ်ခုစီမှာယောဂတစ်မျိုးစီစစ်ဆေးလို့ရတာပါ။ဒီတော့ယောဂမျိုးစုံကိုနေရာတစ်ခုထဲမှာစစ်ဆေးလို့ရတာပေါ့။ပြဿနာအများကြီးမရှိဘဲကတ်တစ်ခုထဲနဲ့ယောဂ5မျိုးကနေ10မျိုးလောက်စစ်ဆေးနိုင်ပါတယ်။ဒီတစ်ခါသုံးပလတ်စတစ်ကတ်လေးတွေဟာကုန်ကျစရိတ်ကလည်းတကတ်ကိုအမေရိကန်ဒေါ်လာပဲရှိတယ်လို့ဆိုပါတယ်။ဒီကံလေးတွေကိုရဝမ်ဒါမှာလောလောဆယ်အသုံးပြုတဲ့အခါ HIV ယောဂပိုးရှိမရှိရာနှုန်းပြတိတိကျကျစစ်ဆေးနိုင်ပြီး syphilis ယောဂပိုးရှိမရှိကိုတော့94ရာခိုင်နှုန်းအထိတိကျမှုရအောင်စစ်ဆေးနိုင်ခဲ့တယ်လို့လည်းပြောပါတယ်။ဒါပြင်အခုလိုယောဂပိုးတွေကိုလွယ်လွယ်ကူကူအကုန်ကျတက်တက်သားသားစစ်ဆေးနိုင်တာကြောင့်စီးရဲတဲ့နိုင်ငံတွေမှာရင်ဆိုင်နေရတဲ့မိခင်လောင်းနဲ့မွေးဖွားပြိစကလေးငယ်တွေတည်ဆုံးမှုမြင့်မားနေတဲ့အန္တရာယ်ကိုလည်းတစ်ဖက်တစ်လမ်းကအကာအကွယ်ပေးနိုင်လိမ့်မယ်လို့ယုံကြည်တဲ့အကြောင်းလည်းပြောဆိုကြပါတယ်ခင်ဗျာ။68ခုနှစ်ကလှုပ်ကြံခံခဲ့ရတဲ့အသားရောင်ခွဲခြားမှုကိုစန့်ကျင်သူလူခွင့်ရေးရဲဘော်ကြီးမာတင်လူသာကင်းဟာအမေရိကန်ပြည်အောင်စုနိုင်ငံသားအခွင့်အရေးလှုပ်ရှားမှုတွေအောင်မြင်အောင်လှုပ်ရှားသူအဖြစ်အများကလေးစားဂုဏ်ပြုကြပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း40ကျော်ကအသားရောင်ခွဲခြားမှုစန့်ကျင်ရေးလှုပ်ရှားမှုတွေမှာတန်းနဲ့ချီတဲ့ပြည်သူတွေပါဝင်ခဲ့တဲ့အထိတ်မှန်အခမ်းအနားနဲ့ဂုဏ်ပြုပွဲတွေလည်းဝါရှင်တန်မြို့တော်မှာကျင်းပခဲ့ပါတယ်။မာတင်လူသာကင်းရဲ့ဘဝနဲ့သမိုင်းကြောင်းကိုကိုကျော်ကျော်သိန်းကတင်ပြပေးပါလိမ့်မယ်ရှင်။မာတင်လူသာကင်းဂျူနီယာဟာအသားအရောင်နဲ့လူမျိုးရေးခွဲခြားမှုတွေပပျောက်ဖို့1950နဲ့60ခုနှစ်ကာလတွေမှာအကြမ်းမဖက်လှုပ်ရှားတိုက်ပွဲဝင်ခဲ့တဲ့အသက်အငယ်ဆုံးခေါင်းဆောင်တူဦးအဖြစ်ထင်ရှားခဲ့သူပါကင်းဟာဂျော်ဂျီယာပြည်နယ်အတ္တလန်တာမြို့ကတရားဟောဆရာတူဦးဖြစ်ပြီးအမေရိကန်ပြည်ထောင်စုတောင်ပိုင်းကအသားအရောင်လူမျိုးခွဲခြားမှုတွေပပျောက်ပြီးတန်းလူအခွင့်အရေးတွေတရားဝင်ရရှိဖို့ယာနဲ့ထောင်နဲ့ချီတဲ့အာဖရိကန်အမေရိကန်တွေကိုခေါင်းဆောင်ခဲ့သူတူဖြစ်ပါတယ်။ဒီလှုပ်ရှားမှုတွေကကျောင်းတွေ၊ဟိုတယ်တွေ၊စားတောက်ဆိုင်တွေ၊ရုပ်ရှင်ရုံတွေမှာလူမျိုးနဲ့အသားအရောင်ခွဲခြားမှုတွေကိုပြုလုပ်ခြင်းနဲ့လူဖြူတွေနဲ့အကြမ်းဖက်မှုတွေပေါ်ပေါက်စေတဲ့မိဘွားတွေဖြစ်ခဲ့ပါတယ်။သူစပြီးထင်ရှားလာတာကတော့1955ခုနှစ်ဒီဇင်ဘာလကအဲလာဘားမားပြည်နယ်မွန်ဂိုမာရီမှာဒီဒူဘိုင်းဘတ်စကားတွေအပေါ်စတင်ခဲ့တဲ့စန့်ကျင်လှုပ်ရှားမှုပဲဖြစ်ပါတယ်။အဲ့ဒီနေ့ပါပဲကျွန်တော်တို့အာဖရိကနယ်ပေါ်အမေရိကန်တွေကိုတီးတန့်ခွဲခြားထားတဲ့ဘတ်စကားတွေကိုနောင်ပယ်တော့မှမရှိတော့ဘူးလို့ဆုံးဖြတ်ခဲ့ကြတာ။တနှစ်ကြာတဲ့အခါမှာတရားရုံးချုပ်ကအဲလာဘားမားမှာတီးတန့်ခွဲခြားထားတဲ့ဘတ်စကားတွေမထားတော့ဘူးဥပဒေပြဋ္ဌာန်းလိုက်ပါတယ်။ဒါဟာ
King ne tu ye lou sha mu ri twe patama song adika cha de naingan da akwen ye ya shi ge de aw myin mu be phit par de Dr. King ga alon chi myat de pauk ba be Korean phon daw ji Kelvin Wood ha ba maingan myu ga sanat pya mu ri ma King ne atu anika pu paung saung yak khe tu tu u ba He was an onboard man tu ga alon nain cha dat de tu tu u ba တယောက်ယောက်ရဲ့ပြောဆိုမှုတွေကိုလည်းအသေးအချာအချိန်ပေးနားထောင်တတ်ပြီးတော့တဦးနဲ့တဦးစစ်မှန်တဲ့နားလည်မှုတွေဖြစ်လာစေပါလေ။ genuine understanding. I am happy to join. ကျွန်တော်တို့နိုင်ငံသမိုင်းမှာလွတ်လပ်မှုအတွက်ကြီးကျယ်တဲ့ဆန္ဒထုတ်ဖော်ပွဲတွေလုပ်ခဲ့တဲ့ဆိုတဲ့သမိုင်းဖြစ်လာစေဖို့ဒီကနေ့ခင်ဗျားတို့နဲ့အတူကျွန်တော်ပူးပေါင်းပါဝင်ရတာဝမ်းသာပါတယ်။ demonstration for freedom in the history of our nation.1963ခုနှစ်ဩဂုတ်လ28ရက်နေ့မှာအလုတ်ကိုင်းနဲ့လွတ်လပ်မှုတွေအတွက်ဆန္ဒပြခဲ့ကြတဲ့လူပေါင်း2,000,000ခွဲကျော်ပူးပေါင်းပါဝင်တဲ့ March on Washington ဆိုတဲ့လှုပ်ရှားမှုမှာကင်းပြောခဲ့တဲ့မိန့်ခွန်းဟာသမိုင်းဝင်ထင်ရှားခဲ့ပါတယ်ကျွန်တော်မှာအိမ်မက်တစ်ခုရှိပါတယ်အဲ့ဒါကတော့ဒီနေ့မှာဒီနိုင်ငံမှာနေထိုင်ကြတဲ့ကျွန်တော်ရဲ့ကလေးလေးယောက်အသားရောင်ကြောင့်လူမျိုးကြောင့်တရားစီရင်ခံရတာတွေမရှိသေးပဲသူတို့ရဲ့အမူအကျင့်တွေကြောင့်သာတရားစီရင်ခံရတာမျိုးဖြစ်စေဖို့ပါပဲဒီမိန်ကွန်းစကားတွေကမျောလင့်ချက်တွေအများကြီးဖြစ်လာစေတယ်လို့နိုင်ငံသားအခွင့်အရေးလှုပ်ရှားသူတွေကဆိုပါတယ် He was saying to the nation သူနိုင်ငံကိုပြောခဲ့တဲ့စကားတွေကအထွတ်ထိပ်ပါပဲလူသားတိုင်းလေးစားမှုတွေနဲ့အခွင့်အရေးတန်းတူမှုတွေရှိဖို့ခံစားမှုတွေဖြစ်လာစေပါတယ်နိုင်ငံတိုးတက်အားကောင်းလာဖို့အတွက်ကျမတို့အားလုံးစူးစီးညီညွတ်ကြရမှာပါ We as a nation be strong မတင်လူသားကင်းအသက်35နှစ်အရွယ်မှာတော့အသက်ငယ်ဆုံးနိုဘယ်ညီညာရေးဆုရှင်ဖြစ်ခဲ့ပါတယ်။အဲ့ဒီတစ်ချိန်တည်းမှာပဲသမရလင်ဒန်ဂျွန်ဆန်နဲ့လွတ်တော်အမတ်တွေက1964ခုနှစ်နိုင်ငံသားအခွင့်အရေးဥပဒေနဲ့1965ခုနှစ်မဲပေးခွင့်ဥပဒေတွေကိုအတည်ပြုပေးခဲ့တာကြောင့်နိုင်ငံသားအခွင့်အရေးလှုပ်ရှားမှုမှာအောင်မြင်မှုတွေရခဲ့ပါတယ်။ဒီအောင်မြင်မှုတွေရပြီးမကြာခင်1968ခုနှစ်ဧပြီလမှာတော့ကင်းဟာတန်နစီပြည်နယ်မန်ဖစ်မြို့မှာလှုပ်ကြံတပ်ဖြတ်ခံခဲ့ရပါတယ်သူလှုပ်ကြံခံခဲ့ရပြီးနှစ်40ကျော်ကြာမှာတော့ဝါရှင်တန်ဒီစီမြို့တော်မှာမာတင်လူသာကင်းနဲ့သူ့ရဲ့လူမျိုးရေးခွဲခြားမှုပပျောက်ရေးအမြင်တွေကိုဂုံပြုတဲ့အထိမ်းအမှတ်ပေါ်လာပါပြီ Stone of Hope လို့အမည်ပေးထားတဲ့ Granite ကြောက်တုံးကြီးနဲ့ကင်းရဲ့ရုပ်ထုကြီးကို American သမ္မတဟောင်းတွေရဲ့အထိမ်းအမှတ်ရုပ်ထုကြီးတွေရှိနေတဲ့ Tidal Basin မြစ်ကမ်းမှာတွေ့မြင်ကြရပြီဖြစ်ပါတယ်ခင်ဗျာအသားရောင်ခွဲခြားမှုနဲ့နိုင်ငံသားအခွင့်အရေးအတွက်တိုက်ပွဲဝင်ခဲ့သူမာတင်လူသာကင်းရဲ့အထိတ်မှကြောက်ရွံ့ထုကြီးကိုအမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်မှာဩဂတ်စ်လနောက်ဆုံးပတ်အတွင်းမှာစတင်ဖွင့်လှစ်လိုက်ပါတယ်လွန်ခဲ့တဲ့48နှစ်ကဝါရှင်တန်မြို့တော်မှာနိုင်ငံသားအခွင့်အရေးတောင်းဆိုတဲ့လူမှုစုဝေးချစ်တဲ့ပွဲကြီးကျင်းပခဲ့တဲ့အထိတ်မှနှစ်ပတ်လည်ဖြစ်နေဒီရုပ်ထုကိုဖွင့်လှစ်လိုက်တာဖြစ်ပါတယ်မတင်တီကဆက်ပြီးတော့တင်ပြပေးပါမယ်ခင်ဗျာအမေရိကန်ပြည်ထောင်စုဝါရှင်တန် DC က National Mall လို့ခေါ်တဲ့နေရာမှာ1968ခုနှစ်ကလှုပ်ကြံတက်ဖြတ်ခံခဲ့ရတဲ့သာသနာပြုနိုင်ငံသားအခွင့်အရေးလှုပ်ရှားသူ Nobel ငြိမ်းချမ်းရေးဆုရှင် Martin Luther King ရဲ့ထင်ရှားတဲ့အဆိုအမိန့်တွေရေးသားထားတဲ့ Granite ကြောက်နေရံနဲ့အမြင့်ပေ6မီတာရှိတဲ့သူ့ရဲ့ရုပ်ထုကြီးကိုထုလုပ်ပြသထားတာပါMartin Luther King ရဲ့ရုပ်ထုကြီးဟာ American သမ္မတတွေဖြစ်ကြတဲ့ Thomas Jefferson နဲ့ Abraham Lincoln တို့ရဲ့အမတ်တရရုပ်ထုနှစ်ခုကြားမှာရှိတာဖြစ်ပြီးတော့ဒီရုပ်ထုကြီးကိုထုလုပ်တဲ့သူကတရုတ်ဗဟုပညာရှင် Lee Aung Shin ကထုလုပ်ခဲ့တာဖြစ်ပါတယ်။ American ပြည်ထောင်စုရဲ့ National Mall မှာအခုလိုမျိုးအသားရောင်ကွဲပြားမှုရှိသူတဦးရဲ့ဂုဏ်ပြုအထိတ်အမှတ်ရုပ်ထုထုလုပ်တာပထမဦးဆုံးဖြစ်တယ်လို့ရုပ်ထုဖြစ်မြောက်ရေးတာဝန်ရှိသူတွေကပြောဆိုပါတယ်ရှင်။ဒီတစ်ပတ်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပါခင်ဗျာ။ VOA TV Magazine စီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲအထိတစ်ချိန်ဒီနေ့ကိုနှစ်ချိန်ထုတ်လွှင့်ပေးနေပါတယ်။လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်အသစ်တွေကိုတင်ဆက်ပေးပါအောင်ရှင်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။